ရန်ကုန်ကမြို့နယ်ဆက်နက်မြို့နယ်မှာမင်းက်ဖြန်ရေးပြတ်မှာကြောင့်ရှေးကျွတင်စုဆောင်ကြဖို့ရန်ကုန်မြို့ရဲ့စီပင်တိုင်ကော်မတီကအသိပေးထားပါတယ်။မယန်းကုန်၊ရှမ်းကင်း၊ပဟန်း၊ကမာရွတ်၊အလုံး၊ကြီးမြနိုင်၊စမ်းကြောင်း၊လက်မတော်လာတာပဲပဲတဲ့ကြောက်တရာဗုဒ္ဓထောင်မြို့နယ်ရေရှိရက်ွက်တွေမှာရှေးအားရုံနယ်ရာခေတ္တရေးပြတ်တာတွေဖြစ်နိုင်တယ်လို့ကြေညာထားပါတယ်။ ဒီလိုရေးပြတ်မဲ့အကြောင်းကတော့ရန်ကုန်မြို့ရင်းရေးပေးဝင်နေတဲ့ရေကူးရေတွန်းစက်ရုံဝန်တွင်ရေပိုက်လိုင်းတွေဆက်သွယ်မဲ့လုပ်ငန်းကြောင့်လို့သိရပါတယ်။ရေပြတ်မဲ့အချိန်ကမေလ20ရက်နေ့မနက်09:00ကနေည09:00အတွင်းလို့ကြေညာထားပြီးဆောင်ရွက်တဲ့လုပ်ငန်းစောစောပြီးပါကစောစောပြန်လွှတ်ပေးမယ်လို့ရန်ကုန်မြို့ရဲ့စီပင်တာယာရေးကော်မတီဝင်ဦးစိန်ရုံကပြောပါတယ်။ရန်ကုန်မြို့ရဲ့စီပင်တာယာရေးကော်မတ
超速精灵出队喵，得到表现是哪里？超速精灵不用热血，公里顶。